ရှေ့ကကျွန်တော်လေ့လာခဲ့တဲ့ setting လေးတွေနဲ့ tools လေးတွေနည်းနည်းပါးပါးရပြီဆိုရင်ကျွန်တော်တို့လုပ်လို့ရတဲ့ exercise လေးတွေနည်းနည်းစမ်းကြည့်ပါမယ်နော်အဲ့တော့ချွတ်စွတ်ကြီးတူစရာမလိုပါဘူးအဲ့တော့ပထမဆုံးလေ့လာရမယ်ကျွန်တော်လုပ်ရမယ့် exercise ကကြတော့ frame အတွင်းလေးကိုကျွန်တော်ဓာတ်ပုံထည့်တာပေါ့နော်အဲ့တော့ကျွန်တော်တို့တစ်ခါကျရင်ကိုယ့်ရဲ့ဓာတ်ပုံလေးတွေကို frame လှလှလေးနဲ့ပုံထည့်ခြင်းတဲ့အခါမှာကျွန်တော်တို့ကူးဟာလေးကိုအခုကျွန်တော်ပြောပြမယ့်သင်ခန်းစာလေးကိုတေချာလေ့ကျင့်ထားမယ်ဆိုရင်ကိုယ့်ရဲ့ဒီဓာတ်ပုံလေးကို frame နဲ့ကိုထည့်တက်သွားလိမ့်မယ်ပေါ့နော်အဲ့တော့ဒီ frame တွေကလည်းကျွန်တော်တို့ Google ကနေပြီးတော့မှသွားပြီး download လုပ်လို့ရပါတယ်အဲ့တော့ down တဲ့အခါမှာလည်းကျွန်တော်တို့ JPG format နဲ့မ down မဲ့နဲ့ PNG format နဲ့ down ပါအဲ့ဒါဆိုလို့ရှိရင်ဓာတ်ပုံထည့်ဖို့အတွက်နေရာလေးတွေကအပေါက်လေးတွေထွန်းထားပြီးသားရလိမ့်မယ်ပေါ့နော်ကျွန်တော်တို့ကအဲ့ထဲကိုဓာတ်ပုံလေးတွေအစင်းနဲ့ကောက်ထည့်ပြီးတော့ကောက်ထည့်လိုက်အောင်ပဲပေါ့နော်တကယ်လို့ JPG နဲ့အဲ့ဒီ frame တွေကိုကိုက download လုပ်ထားမယ်ဆိုလို့ရှိရင်အဲ့ဒီဓာတ်ပုံထည့်ဖို့အတွက်နေရာတွေကကျွန်တော်တို့အပေါက်ဖောက်မထားတဲ့အတွက်ကျွန်တော်တို့က Photoshop မှာတစ်ခေါက်ပြန်ပြီးတော့အပေါက်ဖောက်ရလိမ့်မယ်အဲ့တော့အလုပ်တွေပို့ရှုပ်တာပေါ့နော်အဲ့တော့ဖြစ်နိုင်ရင် PNG format နဲ့ပဲကျွန်တော်တို့ frame တွေကို Google ကနေ download လုပ်ပါနော်အဲ့တော့ frame ကိုလည်းကျွန်တော်နည်းနည်းလောက်ပဲပေးထားပါမယ်တိတ်တော့သုံးတော့မသုံးပေါ့နော်ဒါပေမဲ့ကိုရှိကိုအဲ့လိုမျိုးကိုယ့်ရဲ့ဆိုင်မှာဓာတ်ပုံလေးတွေ frame သွင်းခြင်းလို့ပါဆိုလို့ရှိရင်ဒီ frame လေးတွေတော့ကိုရှိမှာအများကြီးဆောင်းထားမှာပေါ့နော်အဲ့တော့ frame တွေကကျွန်တော်အထောင်တွေရှိတယ်အလဲတွေရှိတယ်အထောင်ဆိုလို့ရှိရင်အထောင်ဓာတ်ပုံထဲအလဲဆိုလို့ရှိရင်အလဲဓာတ်ပုံထဲပေါ့နော်ဒီလိုမျိုးသွားမှာပါအဲ့တော့ကျွန်တော်ကဒီဗီဒီယိုမှာသဘောတရားလေးကိုရှင်းပြမယ်နမူနာလေးလုပ်ပြမယ်ပေါ့နော်ဒါကြီးနဲ့ချွတ်ဆွတ်တူစရာမလိုဘူးဒီပုံစံဆိုလို့ရှိရင်ဒီလိုလောက်ရတယ်ဆိုတဲ့နီလန်းလေးကိုကိုကလေ့ကျင့်ထားမှာပေါ့နော်အဲ့တော့မှတကယ်တမ်းကိုရှိရလိုမျိုးလာလုပ်တယ်ဆိုလို့ရှိရင်ကိုလေ့ကျင့်ထားတာလေးနဲ့ကွက်တီဖြစ်နေတော့လောက်ရတာပို့ပြီးတော့မြန်သွားတာပေါ့နော်အဲ့တော့ကျွန်တော်ဒီဗီဒီယိုမှာတော့2ခုလောက်ပဲလုပ်ပြပါမယ်နော် frame 2ခုသွင်းပြမယ်အဲ့တော့ကျွန်တော်အထောင်တစ်ခုအလဲတစ်ခုယူလိုက်မယ်control ပေးပြီးနေမှာနော်ပုံမှန်တော့ကျွန်တော်လေ့ကျင့်ရမှာ1 2 3 4 5ခု frame 5ခုရှိအဲ frame 5ခုတွေကိုဓာတ်ပုံလေးထည့်ပေးရမှာဟုတ်ပြီနော်ကျွန်တော်ဒါလေးကို Photoshop လေးကိုဆွဲထည့်လိုက်မယ်တော့ဒါဆွမ်းနာကဖွင့်ထားပြီးသားဖြစ်မယ်ခဏလေးနော်ကျွန်တော်ဒါလေးပိတ်လိုက်မယ်ဆွမ်းနာဖွင့်ထားပြီးသားရှိတော့ပိတ်လိုက်မယ်ဆွမ်းနာဒါလေးကိုပြန်ပြီးတော့ဆွဲထည့်လိုက်မယ်ဒါဆိုရင် PNG ဖြစ်တဲ့အတွက်ဒီနေရာလေးတွေအပေါက်ဖောက်ထားတာနော်တကယ်လို့က JPG နဲ့ယူထားတယ်ဆိုရင်ဒီနေရာတော့ကျွန်တော်တို့ကပြန်ထွေးနေရအောင်ပါလေအလုပ်တွေရှုပ်တာပေါ့အဲ့တော့ကျွန်တော်ဓာတ်ပုံလေးနှစ်ပုံဆက်ထည့်မယ်ဆိုတော့ကျွန်တော်ကအထောင်တစ်ပုံအလဲတစ်ပုံဆိုတော့ပုံအထောင်တစ်ပုံယူမယ် control ဖိပြီးတော့အလဲတစ်ပုံယူမယ်ပြီးလို့ရှိရင်ဒီပုံပြည့်မထည့်တော့ဘဲနဲ့ကျွန်တော်ဒီဘေးနားလေးမှာလွှတ်လိုက်မယ်ရပြီနော်ဒါဆိုရင်ကျွန်တော်တို့ဒီဘက်ကအထောင်ပုံလေးတွေကိုဒီဘက်ကပုံလေးဆွဲထည့်မယ်။ဘာနဲ့ဆွဲထည့်မှလဲဆိုတော့ move to ယူနော် keyboard ကနေ view နဲ့ပြီးဒီပုံလေးကိုဆွဲယူလာပါပြီးဒီဘက်ကိုလာချမယ်။ပြီးရင်ပုံလေးကဒီဘောင်လေးရဲ့အောက်မှာရှိရမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီပုံလေးရဲ့ layer ကိုအောက်ကိုဆွဲချလိုက်မယ်။ဒါဆိုဘောင်လေးဝင်သွားပြီ။တကယ်လို့ဟိုကြီးနေတယ်ထင်လို့ရှိရင် control T ကိုနှိပ်ပါပြီးလို့ရှိရင်ခြုံချဲလုပ်ပါနော်။ကြိုက်ပြီဆိုရင်အဲ့ဒါခောက်ပါ။ကြိုက်တဲ့ပုံထည့်လို့ရတယ်နော်ကျွန်တော်ကဒါကျွန်တော်နဲ့ပုံစံတူတကယ်လို့လေ့ကျင့်နေဆိုလို့ရှိရင်လေ့ကျင့်လို့ရအောင်ဒီပုံလေးတော့ထည့်ထားပေးမယ်ကိုမှ frame ရှိရင်ကို frame နဲ့ကိုတွားလို့ရတယ်ကျွန်တော်ဒီပေးထားတဲ့ဟာကြီးနဲ့လောက်ရမယ်လို့မဆိုလို့เนาะချွတ်စွကြီးတူစရာမလိုပါဘူးဟုတ်ပြီเนาะဒီပုံရပြီဒါခဏလေးထားလိုက်မယ်ပြီးလို့ရှိရင်ဒါလေးပိတ်ပြီးရင်ဒီဘက်ကပုံလေးဟိုဘက်ကိုဆွဲသွားမယ်ပြီးဒီညကြရင်လွှတ်လိုက်မယ်ပြီးရင်ဒီပုံလေးကိုကျတော့အောက်ကိုချပေးရမယ်ဟုတ်ပြီเนาะပြီး control T နှိပ်ပါပြီးလို့ရှိရင်နည်းနည်းလေးလှည့်မယ်ထောင်းပါနေနော်ပြီး shift ဖိပြီးတော့ဆွဲချဲပါရပြီဆိုရင် enter ခောက်ပါဟုတ်ပြီနော်အဲ့တော့ပြီးဒီပုံကမလို့တော့ဆိုပိတ်လိုက်မယ်အဲ့လိုမျိုးကျွန်တော်တို့ frame လေးကျွန်တော်ပေးထားတာ9ခုရှိတယ်ပေါ့နော်9ခုတွေကိုဓာတ်ပုံလေးထည့်ပါထည့်ပြီးသွားလို့ရှိရင်ကျွန်တော် folder တစ်လုံးမှာပေါ့နော် folder တစ်လုံးမှာ save ပေးပါ JPG format လေးနဲ့နော် JPG frame photo လို့ကျွန်တော်ရေးလိုက်မယ်ကိုကြိုက်တာရေးလို့ရရနော်အဲ့ဒီမှာကျွန်တော် frame 5ခုတွေကိုဓာတ်ပုံလေးထည့်ပြီးသွားရင်ဒီကိုယ့်ရဲ့ folder ထဲမှာတင်ပေးပါ JPG format လေးပြောင်းပြီးတော့เนาะအဲ့တော့ flow save မလဲဆိုတော့ file နဲ့ CF ကိုသွားမယ်ပြီးရင်ကျွန်တော် desktop ကိုသွားမယ်ပြီးရင်ဆောနာက JPG frame photo ဆိုတဲ့ folder တွေကိုနှစ်ချက်နေဝင်မယ်နာမည်ကတော့ကိုကြိုက်တာပေးလေရပါတယ်မပေးလေဘာမှတော့မဖြစ်ပါဘူးเนาะပုံလေးကသူ့ဟာသူနာမည်ရှိပြီးသားနာမည်မတူးဆိုတော့ဒီတိုင်းပဲထားလိုက်လို့ရပါတယ် CF type မှာတော့ကျွန်တော် JPG ပြောင်းပြီးလို့ရှိရင် save ပါ okay ပါဒါဆိုရင်ဒါပိတ်လိုက်လို့ရပြီเนาะအဲ့ဒီပုံလေးကိုလည်းသိမ်းမယ် file နဲ့ CS တကယ်လို့
shortcut နဲ့သွားခြင်း control shift s နော်ပြီးလို့ရှိရင် desktop ကိုသွား gpt frame photo တွေကိုသွားမယ်ပြီးလို့ရှိရင် gpt format ပြောင်းမယ်ပြီးရင် save လုပ်မယ် okay နဲ့ဒါဆိုလို့ရှိရင်ဒီဓာတ်ပုံထဲမှာကျွန်တော် frame 5ခုပေးထားတာဆိုတော့ frame 5ခုတွေကိုဓာတ်ပုံလေးတွေအများကြီးပဲထည့်ပြီးသွားလို့ရှိရင် folder တစ်လုံးထဲမှာ save ပေးပါဟုတ်ပြီနော်ပြီးရင်အဲ့ folder တွေကအခုလို frame သွင်းထားတဲ့ဓာတ်ပုံလေးတွေကိုဖုန်းနဲ့ဓာတ်ပုံရိုက်ပြီးတော့သက်ဆိုင်ရာ post က comment မှာ photo comment လေးပြန်မှတ်ပေးခဲ့ပါဒါဆိုရမှာနော် okay ဒါဆိုဒါလေးကိုတစ်ဖြတ်အရင်လေ့ကျင့်ကြည့်လိုက်ပါအောင်နော်ကျွန်တော်စာအုပ်ထဲမှာလေးရေးပေးထားပါတယ် frame အတွင်းဓာတ်ပုံလေးထည့်မယ်နော်ပြီးတော့မှကျန်တဲ့သင်ခန်းစာလေးနည်းနည်းစီတော့ပါမယ်ကြာပါနော်အဲ့တော့စမ်းကြည့်ပါမရတာရှင်းပြောပါနော်